မင်္ဂလာပါဗျကျွန်တော်ရဲ့ Multi Twin ဆိုတဲ့ YouTube channel လေးအားလုံးတစ်ခါပြန်လည်ကြိုဆိုလိုက်ပါရစေဗျကျွန်တော်ရဲ့ Multi Twin ဆိုတဲ့ YouTube channel လေးမှာဆိုရင်အားလုံးသိတဲ့အတိုင်းပဲ lesson နဲ့ပတ်သက်တဲ့ဗဟုသုတရနဲ့မိမိတို့အိမ်မှာနေ့စဉ်သုံးတဲ့ lesson ပစ္စည်းကိုပြင်းနေစင်နေနဲ့တကယ်လက်တွေ့အသုံးချလို့ရမယ့် training နည်းလမ်းလေးကိုကျွန်တော်ပြောပြပေးနေတဲ့ channel လေးဖြစ်ပါတယ်ဗျကျွန်တော်ရဲ့ channel ထဲမှာအရင်နဲ့စိတ်ဝင်စားတဲ့ကောင်းတဲ့ video တွေအများကြီးတင်ပေးခဲ့ဖြစ်လို့အဲ့ဒီမကြည့်ရသေးရင်အဲ့ဒီ video တစ်ချက်လောက်ပြန်လည်တော့ရှာဖွေကြည့်အားပေးနိုင်ပါတယ်ဗျဟုတ်ပြီကျွန်တော်ဒီနေ့မှာလည်းကျွန်တော်ပစ္စည်းလေးတစ်ခုလုပ်ပြဖို့ရှိထားတယ်ပေါ့နော်အကောင်ဘာလဲဆိုတော့ကျွန်တော်ဒီမှာပြထားတဲ့အတိုင်းပဲကျွန်တော်ဒီနှစ်ချက်လေးပေါ့နော်ဒီနှစ်ချက်လေးကို Bluetooth နှစ်ချက်လေးဖြစ်ပြောင်းမှာပေါ့နော်အရင် video မှာကျတော့ကျွန်တော်ကရိုးကျိုးနှစ်ချက်ကိုပေါ့နော်အလွယ်ကူဆုံးနည်းလမ်းနဲ့ Bluetooth နှစ်ချက်အဖြစ်ဘယ်လိုပြောင်းမလဲဆိုတဲ့နည်းလမ်းပြောပြပေးထားပါပေါ့နော်အဲ့ဒီအရင် video နဲ့မတူညီတဲ့နည်းလမ်းလေးနဲ့ကျွန်တော်ဒီနှစ်ချက်လေးကိုပြုလုပ်ပြပေးတော့မှာဖြစ်ပါတယ်ကြပါနော်ဟုတ်ပြီစိတ်ဝင်စားမယ်လို့ကျွန်တော်မျှော်လင့်နေကျွန်တော် video လေးအဆုံးထိလိုက်ပါရှိအားပေးပါအောင်ဗျအဲ့ဆိုကျွန်တော်ဒီနေ့ video လေးစလိုက်ကြတော့ဗျဟုတ်ပြီကျွန်တော်ဒီနေ့မှာကြာတော့ဒီလိုအုပ်နှစ်ချက်လေးပေါ့နော်နှစ်ရက်မှာဒီလိုနားထောင်တဲ့ဒါလေးမှာတွားပြီးတော့အုပ်ပြီးနားထောင်တဲ့ချက်လေးမျိုးကျွန်တော်က blue နှစ်ချက်နေပြောင်းပြပြီးမှာပေါ့နော်ဒီကောင်ကတော့သူရဲ့ original ကြိုးကဒီလိုလာတယ်ပေါ့နော် audio 3.5 mm ချက်နှစ်ဖက်နဲ့ပေါ့နော်တစ်ဖက်ကဖုံးမှာထိုးတစ်ဖက်ကကြာတော့ဒီမှာနှစ်ချက်မှာဒီလိုထိုးပြီးတော့သူကတချင်နားထောင်တာပေါ့ဗျာဒါပေမဲ့ဒီကြိုးတန်လိုက်နေတာထောင်လိုက်ခါကျတော့ကျွန်တော်မလွတ်မလပ်နဲ့စိတ်ရှုပ်စရာဖြစ်တယ်ပေါ့နော်ဒီကောင်ကကျွန်တော်စဝယ်တော့ဆိုရင်9000 4500လောက်ပဲပေးရမယ်လို့ထင်တယ်ပေါ့နော်ကျွန်တော်ဇင်းတို့တိကျတော့မှတ်ပြီးတော့โอเคအဲ့ကောင်လေးကျွန်တော်ကBluetooth နှစ်ချက်ဖြစ်ပြောင်းလဲပြပေးတော့မှာပေါ့နော်ကျွန်တော်အရင် Bluetooth နှစ်ချက်ပြောင်းတဲ့ video လေးကိုလည်းတိတ်ပြီးတော့ကျင်းတဲ့အားရမရှိဘူးကျင်းတဲ့အားရမရှိသေးဆိုတဲ့လူတွေလည်းပေါ့နော်ကျွန်တော်ဒီ Bluetooth နှစ်ချက်ပြောင်းလေးတစ်ချက်ကြည့်ပြီးတော့လေ့လာအားပေးနိုင်ပါတယ်ကြာနော်ဟုတ်ပြီအဲ့တော့ကျွန်တော်ဒီကောင်လေးကိုပြောင်းဖို့ဆိုရင်ဘာလို့လဲဆိုတော့သူ့ရဲ့ဒီ original ကြိုးကိုကြာတော့ကျွန်တော်မဖြတ်ချင်တဲ့အတွက်ဒီ original ကြိုးမသုံးဘူးเนาะအဲ့တော့အရင် video မှာသုံးထားတဲ့နှစ်ချက်ကအောက်ပိုင်းပေါ့เนาะကျွန်တော် 3.5 mm ချက်ရှိတဲ့အောက်ပိုင်းကိုသုံးမယ်အပေါ်ပိုင်းကတော့ကျွန်တော်ဟိုဘက်နှစ်ချက်မှာတက်လိုက်ပေါ့เนาะဒီအောက်ပိုင်းလေးကျွန်တော်ဒီချက်ပေါက်လေးပါတဲ့ဟာလေးကျွန်တော်သုံးမယ်ပြီးတော့ဒါကကျတော့ကျွန်တော် Bluetooth ကတ်လေးပေါ့เนาะဒီ Bluetooth ကတ်လေးတစ်ခါကိုသုံးမယ်ဒီကောင်လေးကိုသုံးမယ်ပြီးတော့တခြား battery လေးတစ်ခုသုံးမယ်ပေါ့เนาะအဲ့ဒါဆိုရင်ကျွန်တော်ဒီကောင်လေးလုပ်ပြီးရတယ်ပေါ့เนาะအဲ့တော့ကျွန်တော်ပထမဆုံးအနေနဲ့ဒီကြိုးလေးကိုကျွန်တော်အရင်လုပ်လိုက်ပေါ့เนาะဒီကြိုးလေးကိုကျွန်တော်အရင်ခွဲထုတ်ပြီးတော့သူ့အထဲမှာအစာလေးဖော်လိုက်တဲ့ခါကျရင်ဒီမှာမြင်တဲ့အတိုင်းအစာလေး၄စားပေါ်လာလိမ့်မယ်အကြောင်းအပြင်ကြည့်မယ်ဆိုရင်အနီရဲ့အစိမ်းရဲ့အပြရဲ့ဟိုဘက်ကကြေးရောင်ရယ်ဆိုပြီးတွေ့တယ်ပေါ့เนาะအဲ့ဒီမှာကျွန်တော်တို့ကဒီအနီကိုမသုံးဒီအနီစားကကျွန်တော်တို့ကကျွန်တော် mic ပေါ့เนาะ mic ကိုတွားတဲ့ကြိုးဖြစ်တယ်အဲ့တော့ mic ကြိုးကိုကျွန်တော်မသုံးအကောင်ကျွန်တော်ဖြတ်ထုတ်လိုက်မယ်ဒီ၃ညမှာရွှေရဲ့အစိမ်းရဲ့အပြာရဲ့ဆိုပြီးတော့ကျွန်တော်၃ညချက်လိုက်မယ်ပေါ့เนาะဒီ၃ညမှာရွှေကဘုံဖြစ်တယ်ပေါ့เนาะပြောမယ်ဆိုအနှုတ်လို့သတ်မှတ်ပါတော့ရွှေကအနှုတ်ဒီဘက်ကအစိမ်းက left ဘယ်နဲ့ညာပေါ့เนาะကျွန်တော် speaker မှာဘယ်ညာနှစ်တန်ရှိတဲ့အတွက်ကိုဒီအလယ်ကဘုံရိုးဖြစ်တယ်ဒီဘက်ကဘယ်နဲ့ညာပေါ့เนาะအဲ့လိုမျိုးသုံးတယ်အဲ့ဒီကောင်လေးအစဖော်မယ်ဆိုရင်ဒီကောင်လေး direct သွားပြီးခဲဆော်လို့မရဘူးเนาะခဲဆော်လို့မရတဲ့အတွက်ကိုဒီကောင်လေးအရှိမှတော့ဒီမှာအစိမ်းအောင်အပြာရောင်ဒီပါတယ်အဲ့ဒါကျိုးလေးပေါ့เนาะ plastic ကျိုးလေးဒီကောင်ပတ်ထားတာအဲ့တော့ကောင်ခဲဆော်လို့မရဘူးခဲဆော်ရင်ကျွန်တော်မီးရှို့ပေးရမယ်โอเคဒါဆိုရင်သူရဲ့ကျင်းငုံလေးပေါ်လာပြီတွေ့လားဒါဆိုရင်သူရဲ့ကျင်းငုံလေးပေါ့နော်ဒီကျင်းငုံလေးပေါ်လာတဲ့ခါကျတော့ဓာတ်လေးနဲ့ချစ်လိုက်မယ်ပြီးတော့မှဒီကောင်ခဲဆော်လို့ရမှာပေါ့နော်မဟုတ်ဒီကောင်ခဲဆော်လို့မရဘူးဒီမှာမြင်တဲ့အတိုင်းပဲသူရဲ့အပြာအောင်လေးကနောက်ဆုတ်သွားတယ်ကျင်းငုံလေးပေါ်လာပြီဒီကောင်ကျွန်တော်ခဲသွားဆော်လို့ရပြီဒီကျိုးအတွက်ကပြီးသွားပြီပေါ့နော်ကြာရင်ကျွန်တော်ဒီ Bluetooth ကတ်ကိုသွားကြည့်မယ်ဒီ Bluetooth ကတ်မှာကြာဒီဘက်ကmicro USB ကြိုးနဲ့ဒီကောင်အားပေးတာပေါ့နော်အားသွင်းလို့ရတယ်ပြီးတော့ကျွန်တော်ဒီဘက်မှာအထွက်ကြိုးရှိတယ်ပေါ့နော်ဒီအနီနဲ့အနက်က battery ချိတ်တဲ့ကြိုးပေါ့နော်အနီနဲ့အနက်က battery ချိတ်တဲ့ကြိုးဒီဘက်မှာအစိမ်းအဝါရဲ့အပြားရဲ့ဆိုပြီးတော့နှစ်ကြိုးရှိတယ်ပေါ့နော်ဒီမှာဒီထားတဲ့အတိုင်းသူကဒီဘက်ကပယ်ပဲဒီဘက်ကညာဘက်ပေါ့နော်နှစ်ကြိုးမျိုးဖြီးသွားမယ်ဒါပေမဲ့ကျွန်တော်ဒီမှာကြာတော့ဒီ circuit မှာကြာတော့ကျွန်တော်ဒီကောင်လေးမသုံးပေါ့နော်ဒီကြိုးလေးနဲ့မသုံးဘူးဒီမှာပဲတိုင်းသွားပြီးတော့ခဲဆော်တဲ့နီးစနစ်နဲ့တုံးမယ်နော်ဘာဖြစ်လို့လဲဆိုတော့ဒီကျိုးရည်နဲ့တုံးတဲ့ခါကျရင်ဒီနှစ်ချက်မှာတွားကတ်တဲ့ခါကျရင်နေရာဒီအများကြီးလိုအပ်တယ်ပေါ့နော်ဒီကျိုးတွေအတွက်ကိုနေရာတွေအများကြီးလိုအပ်တယ်ပြီးတော့လှလဲလာမှာမဟုတ်ဘူးပေါ့နော်ကျိုးတွေရှုပ်ချက်ခတ်နေမှာဆိုတော့ကျွန်တော်ကျိုးတွေကိုမတုံးတော့အဲ့တော့ဒီကျိုးငုတ်တွေကိုကျွန်တော်ခဲဆော်ကောင်လေးနဲ့အကုန်လိုက်ဖြိုးလိုက်မယ်ဖြိုးလိုက်ပြီးတော့ကျွန်တော်ဒီမှာ battery လေးတစ်လုံး
တွဲပြီးမယ်နော် battery လေးတစ်လုံးဒီမှာတွဲပြီးမယ်ဒီကျိုးတွေအကုန်ဖြုတ်လိုက်မယ်ပြီးတော့မှကျွန်တော်ဒီနှစ်ချက်ပင်လေးနဲ့ပေါ့နော်ဒီနှစ်ချက်ပင်လေးနဲ့ကျွန်တော်ဒီကောင်းမှာတွားပြီးတော့ချိတ်ဆက်မယ်ပေါ့နော်တွားချိတ်ဆက်တဲ့အခါကျရင်ဒီနှစ်ချက်ပင်နဲ့ဘယ်လိုချိတ်ဆက်မှလဲဆိုတော့ဒီဘက်မှာအစိမ်းရဲ့အပြာရဲ့ဘယ်နဲ့ညာပေါ့နော်အစိမ်းရဲ့အပြာရဲ့ဒီမှာမြင်ရလားမသိဘူးအစိမ်းရဲ့အပြာရဲ့ဘယ်နဲ့ညာဒီဘက်ကရွှေရောင်လေးကကြတော့ကုံမုံဖြစ်တယ်ကျွန်တော်ဒီမှာတွားချိတ်ဆက်တဲ့အခါကျရင်ဘယ်လိုချိတ်ဆက်မလဲဆိုတော့ကျွန်တော်ဒီမှာကြိုးကြည့်လိုက်ပေါ့နော်အပြာနှစ်ခုကအနှုတ်ဖြစ်တယ်အဝါနှစ်ခုကကြတော့ဘယ်နဲ့ညာနဲ့ပေါ့နော်ဒီလိုမျိုးအပြာနှစ်ခုကအနှုတ်ဖြစ်တယ်ဒီအဝါနှစ်ချောင်းကဘယ်တစ်ခုညာတစ်ခုပေါ့နော်အဲ့ဒီမှာကျွန်တော်ကဒီအပြာကိုတစ်ချောင်းပဲသုံးရမယ်နော်ဒီအပြာတစ်ချောင်းပဲသုံးရမယ်ဒီအပြာတစ်ချောင်းကဘာလဲဆိုတော့ကျွန်တော်ခုနပြောထားတဲ့ဘုံရိုးဖြစ်တယ်ဒီရွှေရောင်ကြိုးလေးကိုပေါ့နော်မြင်ရလားမသိဘူးကြိုးလေးအရန်တည်ရွှေရောင်ကြိုးလေးတစ်ဖက်ကိုအပြာတစ်ခုမှသွားချိတ်လိုက်မယ်ပြီးတော့အပြာနဲ့အစိမ်းပေါ့နော်ကျန်တဲ့ဒီအပြာနဲ့အစိမ်းနှစ်ကြိုးရှိတာကိုမှဒီအဝါမှာတစ်ကြိုးစီမှတိုက်ချိတ်လိုက်မယ်ဒီလိုပေါ့နော်ဒီအဝါတစ်ကြိုးစီကိုလိုက်ချိတ်ပြလိုက်မယ်အဲ့ဒါဆိုရင်ကျွန်တော်ကဒီ connection ပေါ့နော်ကြိုးဆက်တွေ့ရတော့ဒီမှာအားလုံးပြီးဆုံးသွားပြီပေါ့နော်အဲ့ဒါဆိုရင်ကျွန်တော်ဒီမှာ bluetooth လေးကိုတွားပြီးဖွင့်လိုက်တဲ့အခါကျရင်ဒီကောင်သုံးလို့ရမှာဖြစ်ပါတယ်ပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်ဒီကောင်လေးကိုကျွန်တော်ခဲလေးတွေဖြုတ်ပြီးတော့ကျွန်တော် battery လေးတစ်လုံးသွားတက်ပေးလိုက်မှာပေါ့နော်ဒီငုတ်ဒီမသုံးတော့ဆိုအကောင်ဖြုတ်လိုက်မယ်ဒီမှာအားလုံးမြင်တဲ့အတိုင်းပဲဒီမှာတက်ထားတဲ့ငုတ်လေးကျွန်တော်ဖြုတ်လိုက်ပြီးဒီမှာပေါ့နော်ဒါသူ့ရဲ့တက်ထားတဲ့ငုတ်လေးဖြုတ်လိုက်တယ်အဲ့တော့ကျွန်တော်ဒီမှာဒီဘက်မှာပေါ့နော်ဒီဘက်မှာသူ့ရဲ့ battery တက်မဲ့အပေါင်းနှုတ်ရှိတယ်ဒီဘက်က audio ပေါ့နော်အတန်ဝင်ကျိုးဆိုပြီးတော့တစ်ခါတက်ရှိတယ်ကျွန်တော်ဒီမှာ battery လေးတစ်လုံးဒီမှာတွဲပေးထားတယ်ပေါ့နော်ဒီမှာ battery လေးတစ်လုံးကိုကျွန်တော် connect ကပ်ပေးထားတယ် battery အသေးစားပေါ့နော်ကျွန်တော် battery ဒီ lithium ion သုံးလို့လည်းရှားတယ်ပေါ့နော် lithium ion သုံးတဲ့အခါကျအရင်ကြီးသွားမယ်အဲဒါကြောင့်မို့ကျွန်တော်ဒါတခြားပေါ့နော်ကျွန်တော်လိုက်ရှာထားတယ်ပေါ့နော်ဒီ electronic ပစ္စည်းတွေကနေပြီးတော့ဒီကောင်လေးတစ်ခုရှာတယ်ပေါ့နော်ရှာပြီးတော့မှဒီလိုသုံးထားတယ်ဒီမှာအပေါင်းကျိုးနဲ့အနှုတ်ကျိုးနှစ်ကျိုးထွက်ထားတယ်ပေါ့နော်ဒါ battery ရဲ့အပေါင်းကျိုးနှုတ်ကျိုးနှစ်ခုဒီမှာထွက်ထားတယ်ထွက်ထားတဲ့အခါကျတော့ဒီ battery ရဲ့သူ့ရဲ့ power in ပေါ့နော်ဒီဘက်က battery ရဲ့အပေါင်းနှုတ်ကိုဒီမှာတွားထည့်လိုက်တဲ့အခါကျရင်ဒီကက်လေးကအလုပ်လုပ်ပြီပေါ့နော်ကျွန်တော်ဒီမှာအပေါင်းနှုတ်ရေးထားတယ်ပေါ့နော်ဒီမှာအပေါင်းဒီဘက်ကအနှုတ်ဆိုတော့ဒါက battery ရဲ့ဒီပေါ့နော်battery ရဲ့အပေါင်းနှုတ်ကဒီနှစ်ကျိုးမှာတော့ခဲဆော်ပေးရမယ်ဒီမှာကျတော့ဒီဘက်ကအနှုတ်ဒီဘက်ကအပေါင်းဒီဘက်ကအနှုတ်ဒီဘက်ကအပေါင်းပေါ့နော်ဒါကျတော့အတန်ပိုင်းသွားတဲ့ဒါအတန်ပိုင်းမှာကျတော့ခုနကပြောတော့အနှုတ်တစ်ကျိုးပဲသုံးမယ်ပေါ့နော်အပေါင်းကျတော့ဒီအစိမ်းရဲ့တစ်ဖက်ကအစိမ်းတစ်ဖက်ကအပြာပြီးတော့ကျွန်တော်ဟိုဘက်ရွှေရောင်တစ်ကျိုးကြာဒီအနှုတ်မှာဆက်ချင်လိုက်ရတယ်ဒီအနှုတ်မှာဆက်ချင်လိုက်ရအောင်ဒီတစ်ဖက်မှာဆက်လို့ရမယ်ဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်ဒီကောင်လေးတွေမှာပေါ့နော်ဒီ jet pin လေး 3.5 mm jet pin လေးနဲ့ဒီကောင်မှာတွားပြီးတော့ဒီလိုလေးပေါ့နော်ကျွန်တော်ခုနပြောတဲ့အတိုင်းခဲဆော်လိုက်မယ်ဒီကောင်ကကြာဘယ်အတွက်သုံးမှလဲဆိုတော့ကျွန်တော်ဒီနှစ်ချက်ကိုoriginal မဖြတ်ချင်တဲ့အတွက်ပေါ့နော်ဒီကောင်ကိုမဖြတ်ချင်တဲ့အတွက်ကိုဒီ jet pin လေးနဲ့သုံးတာပေါ့နော်ဒီ jet pin နဲ့တော့ထိုးလိုက်မယ်တကယ်လို့ bluetooth နဲ့မသုံးချင်ဘူးဆိုလည်းဒီကြိုးကိုဖြုတ်သူရဲ့ဒီ original ဒီကြိုးအနီလေးပေါ့နော်ဒီ audio ကြိုးအနီလေးနဲ့တစ်ခါထိုးပြီးတော့ဖုန်းနဲ့နားထောင်လို့ရတယ်ပေါ့နော်နှစ်မျိုးသုံးလို့ရအောင်ကျွန်တော်ကနေပြီးတော့သူရဲ့ငကိုပုံစံလေးမပြတ်အောင်ပေါ့နော်ကျွန်တော် audio channel လေးနဲ့ပဲဒီမှာသွားထိုးပြီးတော့နားထောင်တဲ့ပုံစံနဲ့ကျွန်တော်လုပ်ပြထားတာပေါ့နော်ဟုတ်ပြီအဲဆိုရင်ကျွန်တော်ခဲဆော်ပြီးတော့တစ်ချက်ပြန်လာပြမယ်နော်ဟုတ်ပြီ okay ဒါဆိုရင်ကျွန်တော်ဒီမှာဒီကောင်လေးခဲဆော်လို့ပြီးသွားပြီပေါ့နော်ဒီကလေးကခဲဆော်ထားပြီးဆိုတော့ဒီကလေးကြောင်ကျွန်တော်နည်းရှင်းပြပေးမယ်ပေါ့နော်ဒီမှာဒါအချောတက်ဖြစ်သွားပြီ PC ရဲ့အနေထားဖြစ်သွားပြီပေါ့နော်ကျွန်တော်ဒီမှာကျွန်တော်ခုနပြောထားတဲ့အတိုင်းမှာ battery ကအပေါင်းရဲ့အနှုတ်ရဲ့ရှိရပေါ့အပေါင်းနှုတ်ရှိရဒီမှာကျတော့အတန်မှာအနှုတ်ရဲ့အပေါင်းရဲ့ဆိုပြီးတော့ရှိတယ်ပေါ့နော်အဲ့ဒီမှာကျွန်တော်ဒီမှာဒီကောင်ကကျတော့ 3.5 mm jet ကြိုးလေးကဒီမှာရှိရပေါ့နော်အပြာရဲ့အစိမ်းရဲ့ဒီကောင်ရဲ့အပြာရဲ့အစိမ်းရဲ့ရွှေရဲ့ပေါ့နော်၃ရောင်ဒီမှာအပြာကိုဒီဘက်မှာအပေါင်းမှာတစ်ခုရှိထားတယ်အစိမ်းကိုအပေါင်းမှာတစ်ခုထည့်ထားတယ်ဒီရွှေကိုကျတော့အနှုတ်တစ်ဖက်မှာထည့်တယ်ပေါ့နော်ဒီဘက်မှာကျတော့ battery ရဲ့အပေါင်းကဒီမှာအပေါင်းအဖြူလေးကဒီလိုလာထားတယ်ဒီကောင် close ပြီးသွားထားတယ်ပေါ့နော်ဒီမှာ close ပြီးသွားထားတယ်ဒီ close ရဲ့အပေါင်းကကျတော့ battery ကို join ထားတာပေါ့နော်ဒီ battery ရဲ့ဒီလေကြောင်းမှာ battery လေးရှိတယ်ပေါ့နော်ဒီ battery ရဲ့အပေါင်းနဲ့အနှုတ်ကိုကြာတိုင်းဆက်တယ်အပေါင်းတစ်စားကြာ close စီလာတယ် close ကတစ်စင်ကတ်ကိုသွားတယ်ပေါ့နော်ဒီ battery နဲ့ဒီ earphone ကတ်နဲ့ဆက်တဲ့ပုံကတော့ကျွန်တော်အရင် view မှာလုပ်ပြပြီးသွားပြီဆိုတော့ကျွန်တော်ပရိသတ်ဒီအားလုံးလည်းကျွန်တော်သိနေလောက်ပြီးထင်တယ်ပေါ့နော်ဘာမှမခက်ခဲဘူး battery နဲ့ဒီ earphone ကတ်ကိုတိုက်ရိုက်တွေ့လိုက်တာပဲပေါ့နော်အဲ့တော့ကျွန်တော်ဒီကောင်လေးဖွင့်ပြီးစမ်းပြမယ်ပေါ့နော်ဒီကောင်ဆိုရင်ဒါခလုတ်ပိတ်ထားတဲ့အခြေအနေပေါ့နော်ဒါခလုတ်တစ်ခုတော့ထည့်ပေးရမှာနော်ဘာလို့ဆိုကျွန်တော်တို့က Bluetooth အမြဲ on နေမှာကြောက်လို့အဲဒါ cloud တစ်ခုထည့်ပေးရမယ် cloud ဖွင့်လိုက်မယ်Bluetooth ကလေးလင်းသွား
ကျွန်တော် Bluetooth တစ်ချက်လောက်သွားပြီးချိန်လိုက်အောင်ဒီနှစ်ချက်ပင်လေးကိုထိုးလိုက်မယ်ပေါ့နော်โอเคဒါဆိုရင်ကျွန်တော်ဒီကောင်ဆန်းလို့ရပြီဆန်းလို့ရပြီ Bluetooth လည်းချိန်ထားပါတယ်ပေါ့နော်ဒီမှာသွားပြီးတော့ဒီကနေပြီးတော့ကျွန်တော်ဒီကောင် music တစ်ခုတော့ဖွင့်လိုက်မယ်တန်အတိုးကြီးอ่ะကျွန်တော်ဒီကလောက်အောင်ပေါ့နော်ဒီကောင်ဆိုတော်တော်ကြေသွားတယ်အဲ့ဒါဆိုရင်နားလည်းမခံနိုင်ဘူးနှစ်ချက်နားမထောင်တော့ကျွန်တော်နားနဲ့နားထောင်ဆိုရင်တော့ဒီလောက်ဆိုရင်သူ့ရဲ့အတန် level ကတဝက်လောက်ဆိုရင်တော့တော်တော်ကြီးအဆင်ပြေနေပြီပေါ့နော်ဒီလောက်နဲ့ကျွန်တော်ဒါနားထောင်လို့ရပြီပေါ့နော်ဒီမှာပေါ့နော်ဒါပြည့်အကျက်အတန်ကျွန်တော်တိုင်းပြန်ပြီးကြောက်လို့ပြတယ်တခုကောင်းတာဒီမှာ stereo ဖြစ်တဲ့အတွက်ပေါ့နော်ဘယ်တန်နဲ့ညာတန်ကိုကျွန်တော်ရှင်းရှင်းလင်းလင်းကြားရတယ်ပေါ့နော်ဒီကကျွန်တော်ဒီကောင်လေးကိုနားမှာတက်ပြီးတော့စမ်းကြည့်လိုက်မယ်ပေါ့နော်မိုက်တယ်တော်တော်လေးကိုမိုက်တယ်ပေါ့နော်ကျွန်တော်ကောင်းမွန် bass တန်လည်းကောင်းတယ်ပေါ့နော်သူရဲ့ဒီ music တွေလည်းတီးလုံးတန်တွေလည်းတော်တော်လေးကိုမိုက်တာကျွန်တော်တွေ့ရတယ်ပေါ့နော်အဆင်ပြေတယ်ကျွန်တော်ဒီနေ့လုပ်တဲ့ view တွေကအောင်မြင်သွားပြီပေါ့နော်ဟုတ်ပြီဒါဆိုရင်ကျွန်တော်ဒီနေ့လုပ်တဲ့ဒီ Bluetooth နှစ်ချက်ပြောင်းတဲ့ video လေးကတော့ပြီးဆုံးတဲ့လောက်ရှိသွားပြီပေါ့နော်ကျွန်တော်ဒီကောင်လေးကိုပေါင်းပြန်ပိတ်ရှင်တဲ့ခါကျဒီ cloud လေးပြန်ပိတ်လိုက်ပေါ့နော်โอเคဒါလေးကိုကြာကျွန်တော်ကဒီတိုင်းတော့လည်းကျွန်တော်ပြစ်မထားဘူးပေါ့နော်ဒါနမူနာလောက်ပြဖြစ်လို့ဒီလိုbox တွေပါတွေကကျွန်တော်လုတ်တဲ့ဟာတော့ကျွန်တော်မတင်ပေးတော့ဘူးเนาะဆက်ပြီးတော့မလောက်ဗီဒီယိုရမ်းရှိဦးမှာဆိုလို့ကျွန်တော်ဒီမှာဒီကော်ပြားလေးတွေပေါ့เนาะကျွန်တော်ကော်ပြားလေးဒီလို box ပုံစံလေးလုတ်လိုက်မယ်4000ဆက်ဆန်လေးပေါ့เนาะ box ပုံစံလေးဖြန့်ညက်ကက်လေးပေါ့เนาะဒီလိုလိုတဲ့ခါကျရင်လက်ရတီးတီးတက်တက်လေးဖြစ်သွားမှာကြည့်ပြီးတော့ကျွန်တော်ကြည့်လို့လှအောင်ပေါ့เนาะအဲ့ဒါလေးကမှတစ်ဆင့်ကျွန်တော်ဒီ Bluetooth ရဲ့အဲ့ဒါမှတစ်ဆင့်ဒီနှစ်ချက်ရဲ့ပေါ့เนาะဒီနှစ်ချက်ရဲ့ဒီဘေးပေါင်လေးမှာကျွန်တော်ကော်နဲ့သွားကက်လိုက်မယ်ဒီလိုပေါ့เนาะဘေးပေါင်လေးမှာကျွန်တော်ဒီလိုလေးဒီနှစ်ချက်ဘေးမှာကော်လေးနဲ့ဒီလိုလေးသွားကတ်လိုက်မယ်ကျွန်တော်အသုံးပြုလိုက်မယ်ပေါ့နော်ဒီ cloud တွေပါတယ်ဦးလဲကျွန်တော်ဒီထဲမှာ box ထဲမှာတေချာနေရာချလိုက်အောင်မယ်ပေါ့နော်โอเคအဲ့တော့ဒီလိုမျိုးနေရာချပြီးအသေးစိတ်လုပ်ပြတဲ့ဟာတော့ကျွန်တော်မလုပ်ပြတော့ဘူးပေါ့နော်ကျွန်တော်လုပ်ပြရင်လည်းဗီဒီယိုအရန်ကြာအောင်မယ်အဲ့ဒါတွေကတိတ်ပြီးအရေးမကြီးဘူးပေါ့နော်ကျွန်တော်ပရိသတ်တွေကိုယ်မှာရှိတဲ့ပစ္စည်းနဲ့လိုက်ပြီးတော့ trim ပြီးတော့တီထွင်ကြံစာပြီးလုပ်လို့ရတယ်ပေါ့နော်ဟုတ်ပြီโอเคကျွန်တော်ဒီနေ့ဗီဒီယိုလေးကကြာတော့ကျွန်တော်ဒီလောက်ပဲပေါ့နော်ကျွန်တော်ဒီနေ့မှာကြာတော့ကျွန်တော်ဒီဘောနော်အရင်ခက်ကတုံးခဲ့တဲ့ဒီနှစ်ချက်လေးကျိုးနှစ်ချက်ပေါ့နော်ကျိုးနှစ်ချက်လေးကို Bluetooth နှစ်ချက်အဖြစ်ဘယ်လိုပြန်ပြီးတော့ခက်ပေါ်နှစ်ချက်အဖြစ်ပြန်အသုံးချလို့ရမလဲဆိုရင်ဒီလည်းကျွန်တော်ဒီမှာပြောပြပြီးတော့ဖြစ်ပါတယ်ပေါ့နော်ဟုတ်ပြီအဲ့တော့ဒီနေ့ဗီဒီယိုလေးကိုလည်းကျွန်တော်ပြည်သက်အားလုံးကြည့်နေနှစ်သက်သဘောကျပြီးစိတ်ဝင်စားမှလည်းကျွန်တော်မျှော်လင့်ပါတယ်ဗျာကျွန်တော်ရဲ့ဒီ channel လေးကိုအခုလိုမျိုးကြည့်ရှုအားပေးပြည်သက်အားလုံးကျေးဇူးအများကြီးတင်ပါတယ်ဗျာထပ်ပြီးတော့ကျွန်တော်စိတ်ဝင်စားကောင်းတဲ့ဗီဒီယိုလေးကျွန်တော်တင်ပေးနေမှာဖြစ်လို့ကျွန်တော် channel လေးကို subscribe လုပ်ထားပြီးတော့နောက်ထပ်လာမယ့်ဗီဒီယိုတွေဆက်မှကြည့်ရှုနိုင်ပါတယ်ဗျာ okay အဲ့ဒါဆိုကျွန်တော်တို့ပြည်သက်အားလုံးနဲ့နောက်လာမယ့်ဗီဒီယိုမှာနောက်တစ်ခါပြန်လည်ဆုံတွေ့ပါမယ်ဗျ bye bye